ထိုင်းနိုင်ငံမဲဆောင်မြို့ကရွှေ့ပြောင်းကြောင်းတကြောင်းဖြစ်တဲ့ခွဲကပောင်ကင်းအမျိုးသားထက်တန်းကြောင်းကိုဒီကနေ့စတင်ဖွင့်လှစ်လိုက်ပါတယ်မောက်ဒူးတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါမဲဆောင်မြို့ကကရင်စာတင်ကျောင်းတစ်ခုဖြစ်တဲ့ခွဲကပောင်ကရင်မျိုးသားထက်တန်းကျောင်းကို2023-24စာတင်နှစ်အတွက်မနေ့ဖန်ဂျွန်လ1ရက်နေ့မှာစတင်ဖွင့်လှစ်ဖို့သတ်မှတ်ထားပေမဲ့လည်းဒီနေ့တရက်ကြိုတင်ဖွင့်ပွဲပြုလုပ်လိုက်ကြပါအောင်ကျွန်တော်တို့ရဲ့ဒီစာတင်ကျောင်းရဲ့ဖွင့်ပွဲပေါ့နော်ကျွန်တော်တို့ဥပမာခွဲကပောင်ကရင်မျိုးသားထက်တန်းကျောင်းရဲ့ဒီကနေ့မှာကျွန်တော်တို့ရဲ့ကျောင်းရဲ့ဥပမာစတင်ဖွင့်တဲ့နေ့ပေါ့နော်ကျွန်တော်တို့ကတရနေ့ဖွင့်မယ်ဆိုတော့ကျွန်တော်တို့ပြန်တွေ့လိုက်တော့တခြားကျောင်းတွေတိုက်တာများတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီဘုတ်အဖွဲ့ဝင်နဲ့တိုင်ပင်ပြီးတော့ဒီ31ရက်နေ့မှာဖွင့်လိုက်တာဖြစ်ပါတယ်ခင်ဗျာခွဲကပောင်ကင်းမျိုးသားထက်တန်းကျောင်းကိုမဲဆောက်မြို့မှာ1986ခုနှစ်ဇန်နဝါရီလ1ရက်ကစတင်ဖွင့်လှစ်ခဲ့တာအခုဆိုရင်39နှစ်ရှိပါပြီအဓိကအားဖြင့်မဲဆောက်ဒေသက migrant ရွှေပြောင်းကရင်ကလေးငယ်တွေတခြားရွှေပြောင်းမြန်မာနိုင်ငံသားကလေးငယ်တွေအတွက်ပညာသင်ကြားခွင့်ရဖို့ခိုင်းဆိုရရဲ့ခွင့်ပြုချက်နဲ့ဖွင့်လှစ်ထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒီမဲဆောက်ဒေသမှာဆိုလို့ရှိရင် migrant ဒေသမှာဆိုရင်ကရင်မျိုးသားအကြောင်းကိုစတင်တည်ထောင်ခဲ့တာဒီကျောင်းတစ်ကျောင်းပဲအရင်ဆုံးဦးဆုံးက1986ခုနှစ်ကျန်ကျန်ရတဲ့ရက်နေ့မှာပေါ့နော်။အဲ့ဒီအချိန်ကအဖိုးမန်ပလတ်စင်တော့ဆက်ပြီးတော့ဖွင့်လှစ်ခဲ့တာပေါ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ကရင်လူမျိုးလူတို့တွေပဲဖြစ်ဖြစ်သူတို့ရဲ့သားသမီးတွေနောက် migrant မှာရှိတဲ့ကျွန်တော်ချစ်ပြောင်းလူသမားတွေကလေးတွေပညာတတ်ဖို့အတွက်ပေါ့နော်သူစတင်တည်ထောင်ခဲ့တယ်တည်ထောင်ခဲ့တဲ့အတွက်ကျွန်တော်တို့ဒီ migrant ကလေးတွေရောကျွန်တော်ရဲ့ကရင်မျိုးသားကလေးတွေရောအဲ့သူတို့အတွက်အနာဂတ်အတွက်ဟိုမျိုးမန်းချက်တွေရှိလာတော့ပေါ့နော်ပို့ပြီးတော့ပြည်တိဖြစ်တာပေါ့နော်။ဘာဖြစ်လဲဆိုတော့ကရင်အမျိုးသားအထက်တန်းကျောင်းမှာထိုင်းနိုင်ငံမှာရောကျွန်တော်တို့ရဲ့မြန်မာနိုင်ငံရောဒီပညာရေးစနစ်ကိုဒီလိုနာမည်နဲ့ရရှိဖို့ကအင်မတန်မှခက်လက်တဲ့အလုပ်တစ်ခုဖြစ်တဲ့ဒီနေရာဒီဒေသကိုအဖိုးမန်ပလတ်စိတ်အဖုကွဲကပောင်ရဲ့ရည်ရွယ်ချက်တွေကကျွန်တော်တို့ရဲ့ကရင်တမျိုးသားလုံးအတွက်နဲ့တိုင်းပြည်နဲ့ကျွန်တော်တို့ရဲ့လူမျိုးအတွက်တွေကိုစစ်ဆက်ပြီးတော့သူများထက်မသာအောင်ရေမောင်တန်းပြေးနိုင်ဖို့ကကမ္ဘာနိုင်ငံအသီးသီးနဲ့လည်းရေမောင်တန်းသွားနိုင်ဖို့ကကျွန်တော်တို့ဆက်လက်ပြီးတော့အများကြီးကြိုးစားနေရအောင်ပဲ။ဟုတ်ပြည်နာပြည်နာကတော့ပညာကတော့အေးဘဝရဲ့အစိတ်ပိုင်းတွေကအဓိကကြားတဲ့အချက်တွေကတခုလို့ထင်တယ်။ဘာလို့လဲဆိုတော့တချို့ຢာတွေဆိုလို့ရှိရင်ပညာမတက်လို့ရှိရင်အလွယ်ကူဆုံးပြောမယ်ဆိုလို့ရှိရင်ပညာမတက်လို့ရှိရင်ညံ့ငယ်ရတဲ့အခြေအနေတွေရှိတဲ့အတွက်ကြောင့်မို့ထိုင်းနိုင်ငံတခရိုင်မဲဆောက်မြို့နယ်တောင်ပိုင်းမှာအခုစတင်ဖွင့်လှစ်လိုက်တဲ့ခွဲကပောင်ကင်းမျိုးသားအထက်တန်းကျောင်းအပါအဝင်မြမပြည်ကလာတဲ့ရွှေပြောင်းကျောင်းပေါင်း60ကျော်ရှိပြီးကျောင်းသားဥယျာဉ်တောင်းနဲ့ချီပညာသင်ကြားနေကြပါတယ်ခင်ဗျာကျွန်တော်မောင်ဒူပါ